ဆောင်ပြီးတဲ့အမျိုးသားတက်မတော်တရားဖြစ်အာတော်ခွန်ဆိုင်ဒုပ္ပန်ဆောင်ရွက်နေခြင်းအပြီးပွင့်လျော်ရင်းတန်ခိုင်မာလာစေပြီးတော့အခြားတစ်ဖက်မှာရခိုင်ပြည်သူလူထုကိုအမျိုးသားလွတ်မြောက်ရေးအတွက်ဒီနေ့အရှင်ခါမှာတော့ကျွန်တော်တို့ရခိုင်တက်မတော်ဟာလည်းမဟာမိတ်နေမြေတနေရာမှာ ဒီကောင်းကြီးပဲဖြစ်ပါလေခင်ဗျာစစ်ကြောင်းများစတင်ဝင်ရောက်လာပါလေခင်ဗျာစစ်ကြောင်းကိုဆောင်ရှိတက်လာတဲ့စစ်ကြောင်းချုပ်တာတော့ခိုင်တမတော်စေဦးစေအပွေဝင်စစ်ဒေသမှုဒုတိယဘုံမှာဒီအားပါဖြစ်ပါလေခင်ဗျာ
ဒီကွယ်ဝင်စစ်တမ်းကိုပြည်ပြမှုနောက်တိုက်ဥစ္စာပြီးတော့ပြည်ပြခွင့်ပင်ကိုစစ်ကြောင်းမှနေရာယူလာချက်ချင်းဖြစ်ပါတယ်ဟောရခိုင်ပြည်သူပြည်သားဒီအနေနဲ့မိမိတို့ရခိုင်တပ်မတော်ဤဝန်ထမ်းတွေလူရှဲစက်ဒီရိုဒီသာဒီမန်ထားတယ်နေစိုင်းရီစက်ဖြစ်ပြီးပြောရတယ်
ဧည့်သည်တော်များခင်ဗျာနိုင်ငံတော်လာလေးပြုတဲ့အခါမှာတော့ကျေးဇူးပြုပြီးမတ်တရားပြေးကြပါမတ်တရားပြေးကြပါနဲ့ကျူတင်ပန်းချအပ်ပါတယ်ခင်ဗျာအော်ရှော့နေထဲနိုင်ငံတော်လာလေနောက်ပိုင်းရေရှာရိုးရခိုင်တဲ့တို့ဤအခေခဲမူသဘောထားတော်နေခင်ယူရှာအမျိုးသားရေးတာဝန်ကြီးကိုရေဖော်ရေးမိအပေါင်းအားကိုမိုလီနာဆိုခင်ယူတဲ့လာဘုံနဲ့တော်နေခင်ယူရှာကြီးကိုအိုမုံနောင်မှာခ
ခိုင်မာလာအောင်နော့နော်ပြီးဖို့တွေထားရှိတယ်။အခါတစ်ခါမှာမိမိတို့ရဲ့ခိုင်လူတို့ကိုတော်လျန်ရင်းအမျိုးသားရင်းငိုကားဖို့တော့တဲလှဲနှုတ်စော်ပြည်လာလေတော့တယ်။ရေပေါ်တော့အလုံးကြီးရဲ့တဲ့အတိုင်းမတော့ရခိုင်ပြည်ကြီးရဲ့အမနာအပ်တော့ရန်သူနှစ်ယောက်သားမှာကျဲပြီအကျဲတွေဘုံဆုံးနဲ့ဒုက္ခရောက်နေသူတော်အမျိုးသားရဲ့အာခံပေါင်းတယ်နဲ့တော်လေရေနလဲမထူနိုင်ဖိုင်းရဲအဓိကလာသေးတယ်ခင်ဗျာအသာတွေကလောက်ကြီးရှိရဲ့တိုက်စားဖောက်ပြီးချောင်းသမားကြီးမျိုးရှာများတာပုံစွဲထားရဲ့နေရွေဒီကောင်ဖိုက်တယ်ဒီအတော်ရဲ့လူကြီးကိုလည်းလွဲကြီးလွယ်ကြပါအံပြေလာကြတော့ခဲ့တယ်၎င်းကြီးလူတွေစာအုပ်ထဲမှာရှိနေ post modern theory နဲ့ခဲဘူးမဲဘူးရဲ့နိုင်ခါးဒီမှာကြောင်းဆုံးနေ theory ဒီနဲ့အနာနေစီအတေးမကြရဲ့အတဲလွယ်နိုင်ငံရဲ့တာဂီယာအွန်စုခိုက်လို့ရဲ့ငါပြီးငါတဲ့ပို့ဖို့ဒီမှာနေအောင်အမျိုးသားရေပြောခေါ်ဒီရဖိုက်စီဝင်ကိုင်မှုအာဂရုံခန္ဒီသူဒီဖိုင်လာနိုင်ဆိုတော့ဘုရဲ့အထူးသတိထားဖို့လွယ်တယ်ဒီနေ့ရခိုင်လူမျိုးကြီးများမောက်တုံ့ပြန်နေရတယ်အနိခါရဒီမိုကရေစီတော်ရင်ဒီလောက်တခါတခါသောအခွန်ရီလှုပ်ရှားမှုဒီလောက်မရောတော့ပထမဦးစားပြီးမဖိုင်နိုင်အမျိုးသားတော်တဲ့နောက်လမ်းလောင်းရင်းသားတွေဟာအဓိကပဒနာကြရလို့မှတ်တော်ရယ်တခိုင်းတဲ့မော်ဒီပြည်သူလူထုတရေလုံးနဲ့လာတွေ့ပြီးခဲ့အခါခင်းဇင်ခေါမှုအပေါင်းကိုဖဲ့ကျော်ပြီးအောင်မွေးမရခဲ့ရအောင်တိုက်ပွဲဝင်လာဖို့ဖိုက်တယ်ရခိုင်နိုင်ငံတော်ကြားဆုံးခါဆိုရယ်ရခိုင်ရင်ကြီးမှုဌာနကြားဆုံးခါလို့မဟုတ်ရခိုင်နိုင်ငံတော်ကြားဆုံးမှဆိုရယ်ရခိုင်ကျဲမာရဲ့ဌာနကြားဆုံးမှလို့မဟုတ်မလို့ရခိုင်နိုင်ငံတော်ကြီးကြားဆုံးမှဆိုရယ်ရခိုင်တဲမတော်ကြားဆုံးမှလို့ဖိုက်တယ်ကျွင်ဖိုင်ကြီးရဲ့လူမျိုးတစ်မျိုးတော့တော်နေရေးလုံငယ်လောက်ရေးပြည့်လုံငယ်မရှိကျူးရော်ခင်ရရဲ့တိုင်းပြည်တစ်ပြည်တော့ခိုင်မာတောင်းတော့မိရဲ့ဂတိတိုက်စားပြည့်ရဲ့တဲမတော်တဲကိုအရှိန်မင်းပွေးစီတေထောင်ဖို့တော်တာအရေးကြီးရလုံငယ်မရှိဒေဆောင်းဒီပေါ်လျောမရိုးရခိုင်လူမျိုးကြီးသီရီနော်ရီအဆုံးဖဲနဲ့အနာရဲ့ပေါ့အာမခင်ရှောက်ပုံဖိုက်တယ်ညီငယ်လေးကအကောင်ပြပြီးရကိုကျိုးရအမဲထုတ်လို့ရအဆောင်သမားကြီးလေးရှိရလူယုံမာကြီးရှိရတော်လည်းမျိုးဆိုင်နာမည်ခင်ဗျာလုံးကြီးကုံပိုင်းအခါပြုံးပြုံးလို့ဒီလေရခိုင်တော်လည်းနေတယ်မှာကံမိုတီပိုင်းဟောင်းလီပိုင်းရပိုင်းတွေ့ကြလို့မွင့်ဖွားနေတယ်ပရောဂရမ်လှုပ်ရှားနေတယ်အထူးသတိထားကြရဖို့ခိုက်တယ်မရိုးလေးနေနဲ့အခါခီအမြကြီးပြင်းပြင်းလေတော့ဒီလုံငယ်ဆံကိုမလွဲမသွေဒီဆောက်အကောင့်ထေပေါ်လာကြရဖို့ခိုက်တယ်ညီငယ်လေးလုံငယ်တာဝန်ထာမရအောင်မလာရဲ့ပေါ့ငရောခိုင်တဲ့မော်ဒီပြည်သူလူထုတရေလုံးနဲ့လူအမျိုးသားရဲ့အပေါ်မှာတာဝန်ခံမှုတာဝန်ယူမှုအပေးဝရှိဇာအခွေစီးနေမစို့လာတွေ့ပြီးကလုတ်ကင်လာဖို့ဖိုက်တယ်အမျိုးသားရဲ့ရွှေခုံချာနေရဲ့အခင်းကြီးကရုံဖို့နိုင်ဖို့လက်မလောက်နိုင်ဖို့တော့ရခိုင်အမျိုးသားလုံးပါဝင်ရင်အမျိုးသားရဲ့လှုပ်ရှားမှုကြီးကိုဟောထုတ်ပြီးကမိမိတို့လက်မလောက်ဖို့ကိုရောတိုင်းတွေကိုပြန်လေတိဆောက်ဖို့တော့အမျိုးသားလုံးနိုးနိုးကြကားနဲ့ပါဝင်လာအောင်ကိုစားတိဆောက်လာဖို့ခိုင်းတယ်အေးဘောရအခုလာရှိရခိုင်လူမျိုးများကြီးအခင်းနေလုံးဝအတင်းဆုံးမခံနိုင်တဲ့အနေအထားတစ်ခုခိုက်တယ်အလွေတကူနဲ့ရန်သူထောင်လျှောက်ထဲကိုဝန်လာနိုင်ရတော့
Emiro ma people lay sign men can snai cha de u sa mu rakhain ta myo sa lo nyin nyae so ne red de bo tai pwe won la ge bo lo et de Emiro ro sign ya de kha ke di ratana di anage sing kho mu bi bo free shot nai bo twa ta myo sa lo last week kan bu a bo rakhi da lay sign go ပြီး bronze ရှာမဲနိုင်ဖို့လွယ်တယ်ညွန်လွယ်ရှာပြီးကိုပြည်စည်းနိုင်ဖို့တော့မကရာခွန်ရာပိုင်တော့မှာကြောက်ဘူးမှာညီလာခင်ကြောင့်ပါဖို့ရှိရခိုင်မျိုးသားညီလာခင်အားအဘေးဝါထောက်ခံကြောင်းပရိုဂရမ်ညီလာခင်အားရှာမဲလာဖို့အမျိုးသားရဲ့မာဘီဝါနင်းဘီဝါဒီဆုံးဖြဲရှာဒီ လုံးငယ်ဆိုင်ကိုပေါ်ဆောင်ရဲ့အရှင်မှာလေရခိုင်တဲ့မှာအနေနဲ့မိမိတို့နဲ့သားဆိုင်ရဲ့ဂန္ဓာတိုင်းမှာတာကိုးစုံနဲ့အောင်မွန်စွာတာဝန်ကိုကြီးပွင့်စွာထင်းဆောင်လာဖို့လို့တန်လေးခင်ရှားထားတယ်။ညောင်တော့အမျိုးသားညီလာခင်အထာမတော့အမွန်ရဲ့တော့အဖာဖာကဝိုင်းဝန်ပြီးဆုံတော်လာဖို့ခိုက်တယ်။ဒီမြန်မာနိုင်ငံရဲ့အခြေအနေမှာလေတော့ နိုင်ငံရေးအပြောင်းအလဲလုပ်မိတဲ့ဆိုတော့ငါလေဒေရှာမှုမင်းတို့မင်းစာခါတော့အစုံတရာအကောင့်ကြီးလာစုလာကန်မကနိုင်တော့ပြောင်းလဲမှုတွေရခိုက်တယ်ဒီကတိမှာမင်းတို့ရခိုင်ပြည်သူပြည်နဲ့ရခိုင်တဲမှာအနေနဲ့တော့လည်းကောင်းကိုတော်ပြောင်းဆောင်မှုပြီးလှုပ်ထားပြီး တတိကိနဲ့တဲလန်ထားဖို့လွယ်တယ်အတူရောင်အခေါ်ရင်းဒီနောက်ကိုလိုင်းအောင်ရန်သူထောင်ဆောင်ခဲ့ဖို့မောင်မင်းစီဖို့ထဲလောင်းပြီးရတတိပြီလွယ်ညီငုံချုပ်အနေနဲ့ပေါ်လို့ဆိုတာအကောင်အမျိုးမျိုးကဇာတိမိကိုစင်းခေါ်လာရောက်နေကြရတယ်ရခိုင်လူမျိုးကြီး အခါရခိုင်ပြည်ကိုပြန်လာနိုင်ရေးတော့ကရူဇာဆောင်ရောကဲဖို့နဲ့အမျိုးသားရဲ့တတိကိုလာမလဲကဲစီဖို့အာထုတ်ကဲစီဖို့လိုတယ်။ညီငယ်ရေးကိုတင်ဆောက်ဆောင်မှလည်းတော့အတိတ်ကာလကရရှိပြီးသားပုံခင်တာဒီကိုတတိလာမလဲကဲစီဖို့တိုက်တွန်းလိုတယ်။လူစီကြိုင်လိုက်ခိုင်မှမူနဲ့ အမင်းနာခင်မူအကောင်သောတော်လည်းတိုက်စာပြေဝသောရခိုင်အမျိုးသားတဲမတော်အဖိုက်ပြီးပြွန်သောပေါ်ပေါက်လာဖို့ကိုစားပြေဆောင်ရဖို့ခိုက်တယ်။လာနာကန်တဲ့ဖွဲ့အသီးသီးကိုပရင်ကရုံးပြီးရောက်ရှိလာခဲ့တယ်။ရခိုင်စိုက်ရဲ့အားလုံးကိုလည်းမိမိတို့ ရခိုင်တဲမတော်နဲ့အတူတပောင်းတဲ့တစီတဲ့အဖားရခိုင်ပြည်တော်တိုက်ပွဲဝင်နိုင်ငံပေါ်တော့ကရူဇာတိဆောက်ကဲလာရာဘုခိုက်တယ်ရခိုင်မျိုးသားညီလာခံအနာမတော်အမတော်ရခိတလဲဆိုင်ရှာမဲအကောင်ကြီးပေါ်ရအမျိုးသားညီငယ်ရလုံငယ်စဉ်ဒီကိုပေါ်ဆောင်ရတော့ အာလုံးလာတွေ့ရှိတာတိုက်ပွဲဝင်ခဲ့ပါလို့ပြောပါရောင်ဒီကုန်းရှိုးရတယ်ဝိုးဒီအာနာမောအဲမတော်ဒီအကေနာစိုက်ဦးစီချောကွန်ပျူတာဝင်တာစိုက်ကောင်ရှာလေးပြည့်ခေါ်လို့ပါ Let's go. Bro. Get up. Bang. Bro. Psych down, move ya. Nia. You.
apply shame man. ကျောလုံးခေးပြီးတဲ့ဒီနေ့အချိန်ခါမှာတော့သမိုင်းရဲ့တောင်းဆိုချက် ရှင်မမှာအသက်တပံပြန်လဲပြီးတော့စီးရဲပြသခြင်းကိုပြုလုပ်နိုင်ခဲ့ကြပြီဖြစ်ပါတယ်။ဘုရားမှာဆွေးဆိုခဲ့တဲ့ရခိုင်လူမျိုးတွေရဲ့အကူအညီကိုရခိုင်စစ်တီတို့များဟာအတွေ့တရုတ်ပေါ်ပြသနေခြင်းဖြစ်ပါတယ်။ ဒီနေ့မိမိလူမျိုးရဲ့ဒီမောက်ကာလမှာကျွံ့တွင်းနေရတဲ့အနိုင်ချာယုံမြင်ခွင့်ဆိုရှင်ကျော်လုံးမဲ့ခိုင်စစ်တီတော်ပဲဖြစ်ပါတယ်ခိုင်စစ်တီတော်များပဲဖြစ်ပါတယ်ခင်ဗျာ ဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့အခုဝင်ရောက်လာတာကတော့စစ်ကြောင်းတင့်ဓညဝတီစစ်ကြောင်းဖြစ်ပါတယ်။ဥဆောင်ရှိတက်လာတဲ့စစ်ကြောင်းမို့ကတော့ဘုံငိမ့်ခိုင်ဖြစ်ပါတယ်ခင်ဗျာ။စစ်ကြောင်းတင့်ဓညဝတီစစ်ကြောင်းကိုဘုံပြူဩဘာများတီးပေးကြပါခင်ဗျာ။ ကျွန်မတို့မှမရှိတော့မခံစားတိမှန်နဲ့တိုင်းပြည်ရန်ကိုတွန်းလှန်မဲ့စစ်တီတော်များဖြစ်ပါတယ်ဟုတ်ကဲ့အခုဝင်ရောက်လာတာကတော့စစ်ကြောင်းနဲ့ဝေသာလီစစ်ကြောင်းစစ်ကြောင်းကိုဦးဆောင်ရှိတက်လာတာကတော့စစ်ကြောင်းမှုဘုံရက်ခိုင်ဖြစ်ပါတယ်ပြည်သမ्याအောပါလက်ကုံများတီးပေးကြပါခင်ဗျာ ဘယ်မျိုးစစ်ကြောင်းလိုပဲဖြစ်ပါတယ်စစ်ကြောင်းသုံးလေးမျိုးစစ်ကြောင်းဖြစ်ပါတယ်စစ်ကြောင်းကိုဦးဆောင်ရှိတဲ့စစ်ကြောင်းမှုကတော့ဘုံမျိုးသားခိုင်ဖြစ်ပါတယ်ပြည်သမ्याအောပါလက်ကုံများရှိမိကြပါခင်ဗျာ
သူကြွယ်မကန်မျိုးမှန်မရှမဟုတ်မကန်ဇာတိမဲ့ပြည်လီတွဲလဲဖို့တိုင်းပြည်လို့တာဖေဖို့လို့စိုက်တယ်လို့စိုက်သေးစိုက်မဲ့တပ်ပြရဲမဲ့ရွေးဖက်ပါလေတပ်ပြရောဒီအတိအမဲ့ဖြစ်ပါလေခေရာနဲ့တိုက်ကြီးရဲ့အချုပ်ချာအနာလက်လွဲဆုံးချုံခဲ့ရတဲ့ရခိုင်လူမျိုးတွေရဲ့ကံကြမ္မာကိုပြန်ပြီးတော့အပတ်စဉ်ကင်တင်မဲ့ရခိုင်စစ်တီစစ်မြင်များရဲ့စည်ပြမြင်ကွင်းမြင်ဖြစ်ပါရယ်ခင်ဗျာတိုက်ကြီးတပြည်ရဲ့အချုပ်ချာအနာနိုင်ငံတကာရဲ့ကံကြမ္မာကိုအဆုံးဖြတ်ပေးဖို့တပ်မတော်တရားမရှိခဲ့ခြင်းနဲ့စစ်ဆိုင်ပတ်သက်နေခြင်းဖြစ်တယ်ဆိုတာတော့ဒီနေ့ရှိကမှာလည်းခိုင်းတတ်တော့စစ်တဲစစ်မြင်များကအချင်းချင်းပေါ်လွင်စွာပြတ်တက်နေဖြစ်ပါတယ်။ကမ္ဘာတို့ကြာရှုံးတာနဲ့တိုင်းပြည်ရဲ့အရှုံးချအာဏာပါကြာဆုံးခဲ့ရခြင်းကိုခိုင်းလူမျိုးတွေရဲ့ကံကြမ္မာကိုဒီနေ့ရှိကမှာရှုမြင်တဲ့အလွန်အမတန်ပါပဲသတိအံဝင်ကလူချင်းလာပါခင်ဗျာ။တိုင်းပြည်ရဲ့ကံကြမ္မာနဲ့အရှုံးချအာဏာကိုကျင့်ကြံဖို့ရအတွက်စောင့်ရှောက်ဖို့ရအတွက်တည်ဆောက်ဖို့ရအတွက်အမျိုးသားတက်မတော်မှတပါးဤတိရာမဆိုတာကိုတော့ဓမ္မိုင်းသမိုင်းကအချင်းအစားပဲ